ရှင်။ဟုတ်ကဲ့ညီမကတော့ထုံးသက်စာ beauty queen organization က CEO founder မတ်တန်ဆင်ဖြစ်ပါလေရှင်။ဟုတ်ကဲ့ညီမကတော့လေမန္တလေးမှာပေါ့ပထမတစ်ကြိမ်ရဒုတိယတစ်ကြိမ်ရပွဲချင်းပါတဲ့ကလေးကိုမီဒီယာမိတ်ဆက်ပွဲလုပ်တာပါရှင်။တတိယမြောက်ပေါ့ပွဲလုပ်ဖို့အတွက်ကိုပေါ့အဒီအဲ့ပြိုင်ပွဲဝင်တွေကိုလည်းမိတ်ဆက်မယ်။ညီမ share ရထားတဲ့ကလေးတွေလည်းမိတ်ဆက်မယ်။ပွဲကိုဘယ်နေ့ကျင်းပမယ်ဆိုတာလေးကြီးညာခြင်းလို့မန္တလေးမှာပေါ့ဟိုတယ်မှာပဲညီမကျင်းပလိုက်တာပါ။ကဲအဲဘလူးစုလေးယူသွားမယ်ဆိုတော့အိမ်နောက်တဲ့အလှမယ်ပေါ့အိမ်နောက်တဲ့အလှမယ်မှာဆိုလို့ရှိရင်နောက်စုလေးစုအဲမစ်ပေါ့နော်အပြူအလှမယ်မှာဆိုရင်လေးစုမစ္စတာမှာလေးစုအဲ့လိုယူချက်သွားပါမယ်။ကဲပြိုင်ပွဲဝင်နေရှိလို့ရှိရင်ပေါ့နော်ထုံးသက်စာ beauty queen organization က main ကလေးပဲ main ကလေးပေါ့အိမ်နောက်တဲ့အလှမယ်ပဲဖြစ်ဖြစ်အပြူအလှမယ်ဖြစ်ဖြစ်ဒေါက်ဖနဲ့တင်ရန်ရှိရတဲ့ beauty queen organization မှာလာပြီးတော့ပတ်ဝင်ရောက်ရှင်းပြလို့ရပါတယ်ရှင်။ဖောင်ကြီးနဲ့ trainer အားလုံးအပြီးအစီ၅ဆောင်တက်မှတ်ထားပါတယ်။ယောက်ျားလေးတွေအတွက်ကလည်း၅ဆောင်ပါ။ကျန်တဲ့ makeup စပင်း evening gown အကုန်လုံးကိုဒီ beauty queen organization အစီအစဉ်ကို founder မတ်တန်ဆင်က sponsor ပေးပါတယ်ရှင်။ညီမပွဲဦးပေါ့နော်။အနေနဲ့ရက်ကလာရောက်ပြိုင်နဲ့ပြိုင်ပွဲဝင်ကလေးတွေ sponsor ပေးတဲ့ company မှာ company ပေါ့လုပ်ငန်းရှင်များကိုဒေါက်တာ beauty queen organization မှာအစီအစဉ် founder မတ်တန်ဆင်ကအထူးဝင်ကျေးဇူးတင်ပါတယ်။နောက်ပွဲရောက်ပွဲလည်း sponsor လည်းပေးပါ။လာရောက်လည်းပါဝင်ပြီးတော့ရှင်ပြိုင်ကြပါ